ญญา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 ญญ
ဒီနိုင်ငံဆိုရကဒီနိုင်ငံဆိုရရိုနိုင်ငံဆိုင်နေစေဖြစ်ပြီးနောက်ပိုင်းမှာလည်းအသေးစိတ်ဆွေးနွေးတာကိုစီစဉ်ထားတယ်လို့ဂျပန်နိုင်ငံရဲ့စီးပွားရေးကုန်သွယ်မှုနဲ့စက်မှုဇုံဝင်ကြီးဌာနကုန်သွယ်မှုမြင့်တင်ရေးဌာနကဒါရိုက်တာတာကာရှိနာကာနိုကပြောပါတယ်။ဒီတိုကင်ဆိုင်ညီဟွန်ဆေးဖ်နိုနာကဒေမိုကျွန်တော်တို့ဂျပန်ဆိုရနေနဲ့မြန်မာနိုင်ငံကိုဘီလျံ100လောက်က
ကျွန်တော်တို့ရဲ့ကုညီချက်အနေနဲ့ကားမွန်တဲ့အခြေခံအဆောက်အုံတွေ ပြည့်စင်ပြီးလုံလောက်စွာရရှိဖို့စားတဲ့ကဏ္ဍတွေမှာလိုအပ်ချက်ပေါင်းများစွာရှိနေသေးတဲ့အတွက်ကုညီပံ့ပိုးမှုတွေလည်းများစွာလိုအပ်နေသေးတာဖြစ်တယ်လို့သိရပါတယ်။ဂျပန်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့လမ်းပတ်ဆက်သွယ်ရေးအခြေခံအဆောက်အုံကဏ္ဍတွေမှာဝင်ရောက်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ဖို့အတွက်ဆွေးနွေးထားတာရှိတယ်လို့လည်းဘန်နာရေးနဲ့စီမံကိန်းဝင်ကြီးဌာန ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီအုပ်ချုပ်မှုဆိုင်ရာလမ်းညွှန်ဦးစီးဌာနညွှန်ကြားရေးမှုချုပ်ဦးအောင်နိုင်ကဒီအခြေခံဆောင်ကဏ္ဍမှာလုပ်မယ်ဆိုရင်ပထမဆုံးကတော့ ဒါလေးကိုကျွန်တော်နှစ်ချက်ကိုအဓိကထားပြီးဆွေးနွေးတာဖြစ်ပါတယ်။အခြေခံဆောင်ဦးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အစိုးရချမှတ်တဲ့စီးပွားရေးမူဝါဒနဲ့ပါတယ်။ကျွန်တော်တို့ရဲ့ရင်းနှီးမြှုပ်နှံမှုမူဝါဒနဲ့ပါတယ်။နောက်ကျွန်တော်တို့အားလုံးစူးစမ်းပြီးတော့ဒီအခြေခံဆောင်ဦးနဲ့ပူးပေါင်းလာအောင်ပေါ့စူးစမ်းဆောင်ရွက်နေပါ။ ဂျပန်ရန်ငွေဘီလီယံ800ကုဋေပံ့ပိုးဖို့အတွက်ဂျပန်နိုင်ငံအစိုးရကမြန်မာနိုင်ငံအတွင်းမှာဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စရပ်တွေကိုပူးပေါင်းဆောင်ရွက်နေပါတယ်။ဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICAနဲ့လည်းညှိနှိုင်းမှုတွေပြုလုပ်သွားမှာဖြစ်ပြီးတခြားစီးပွားရေးဆိုင်ရာအဖွဲ့အစည်းတွေနဲ့လည်းပူးပေါင်းသွားမှာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုစံထ